Aku ingin nanya cari Pak, kesibukannya khusus kalau balik. Igeninya, yang mana ngalong saya, supaya yang komedinya, yang kopi cikgu, baru asal di pamit. Cikgu suara jatuh dongnya terbaku, kacau lu balik. Cuma deh kriwija akan cipti, akan nge ngeseti. Tayau jago, wami lemi, tutadi, mimi lurogo, Akima kechu mipi doja, yishu hudo a mipi, meya mipu gangi tama suri. Gangi ta kaja bazo. Kuro shepia kuro uchi sutene, haru tumi dogo, yimi itinti ato shikwe, toa la lu shakwe. Kuro yem yama rote ma tu wikwe pili adre, kuro uchi sutema e. Kuro shepia yini nyacha, taru tumi ro, wopi kukwe re chima, kuro shepia. ตาลุตมิงละอตุปาชิปิรงบาอิตานะลามยากาวมูซวาเคตาลุตมิงโรวุปิณาอัลกุรชิปยากาวจิมยาเปตนาโรมาปาเววุปิจาโตตาลุตมิงอาปะโกนาเลกุรชิปยากาวจิมิงลาโตลองเปบาตาลุตมิงโรวุปิชิโกกุรอเลเทอะเบสกะอนาบาเลตบาโตตาโรตเกชิมยาโตนามานะสกะสุกาวีกาวจิตองคาบายิพาเม ကိုချင်မှာကျိုးစုံနှုတ်ဆက်ပေးဖို့ရတဲ့ကျမတို့ဦးတော်အတင်းတော်ဖတ်သိဦးဆရာကြီးဆရာတော်ဦးတိုးတိုးကိုယေရှုနာမ၌ခေါ်ပေးပါတယ်။ဟုတ်ကဲ့။အားလုံးပဲမင်္ဂလာညချမ်းအားလို့ရှိစွာနှုတ်ဆက်ပါတယ်။ဘုရားသခင်ပို့ဆောင်တော်မူသောယေရှုတော်ကြောင့်ကျွန်တော်တို့မြန်မာပရက်ကော်မတီရဲ့ညစဉ်ဝတ်ပြုကိုယ်ခွင့်ခြင်းယနေ့မွေးနေ့တော်ကိုကျေးဇူးလျက်ဝတ်ပြုကိုယ်ခွင့်ရတော်ခွင
ယ်အချို့သောနေရာတွေမှာမရေချမ်းမနဲ့ပြင်းမမှုတွေခက်ခဲမှုတွေအမျိုးမျိုးကျင်းဆိုင်တွေ့ကြုံနေရတဲ့အချိန်ကဖြစ်ပါတယ်သို့တော်လည်းပဲသခင်ယေရှုခရစ်တော်ဖျားလောကကိုကြွလာတဲ့အချိန်မှာကောင်းကင်တမန်များကတိုးရင်းများတို့အားလာရောက်ပြီးတော့သတင်းစကားကိုပြောကြားတဲ့အခါမှာမကြောက်နဲ့မစိုးရင်ကြားနဲ့ညီကြီးပေါ်မှာညီသက်ချင်းရှိပါစေလူတို့အားဝမ်းမြောက်ရွှင်လန်းခြင်းရှိပါစေလို့နှုတ်ခွန်းဆက်တယ်လို့ပဲဒီကနေ့မောပန်းပင်ပန်းခက်ခဲလေးရှိတဲ့ကျွန်တော်ကျမတို့ရဲ့ဘဝတက်တာအလုံးညီသက်ချမ်းသာရာရရှိဖို့ရင်ကယ်တင်ရှင်ယေရှုခရစ်တော်ဖျားလောကကိုကြွလာတဲ့အချိန်ခါသမယမှာကျွန်တော်တို့ကျမတို့ဒီလည်းပဲဝမ်းမြောက်ပျော်ရွှင်စွာဖြင့်ကြိုဆိုဆင်နွှဲဖို့ရင်ဖြစ်ပါတယ်ဒီခေတ်နှစ်များကဲ့သို့ကျွန်တော်တို့ဒီမွေးနေ့တော်အခါသမယကိုမိအောင်ဆုံးထွန်းညီပြီးတော့ပျော်ပွဲရှင်မွေးကြီးတွေကြီးကြီးကျယ်ကျယ်မဆွေနှွဲနိုင်တော်ညာလေးပဲယနေ့ကျွန်တော်တို့နှလုံးသားတွေကနေဖခင်ကိုကြိုဆိုခြင်းယေရှုတင်ခြင်းနဲ့တကွယနေ့ကျွန်တော်တို့မွေးနေ့တော်ပွဲအသုံးပြုမြဲကုန်ကြစေငွေများတို့အားတကယ်ပဲလူအပ်သောသူများတို့အတွက်ခက်ခဲသောသူများတို့အတွက်ပေးလူမေတ္တာပြခြင်းဟာသခင်ယေရှုခရစ်တော်ဖျားတပည့်တော်ဒီကိုမိန့်တော်မူတကယ်သို့သင်တို့တွင်အငယ်ဆုံးသောသူတစ်ယောက်ကိုပြုသမျှဟာငါအားပြုကြပြီလို့ဆိုတဲ့အတိုင်းပဲယနေ့အငယ်ဆုံးသောသူများဖြစ်ကြတဲ့ခက်ခဲတဲ့သူတွေယောဂဝိနာခံစားနေရသောသူတွေစိတ်ပေးတံကြောင့်ပြေးလွှာရှောင်ကိုးနေရသောသူများတို့ကိုကျွန်တော်တို့သည်မေတ္တာဝေမျှခြင်းမေတ္တာကံပေးခြင်းအပြင်သူတို့အတွက်မမျှော်လင့်မဲနဲ့ဝမ်းမြောက်စရာကောင်းကြီးမင်္ဂလာကိုခံစားရဖို့ယနေ့ဖျားရှင်သည်ကျွန်တော်တို့ကိုပြင်ဆင်ပေးလေရှိပါတယ်။ဒါကြောင့်ဒီနေ့ညချမ်းအချိန်ကမှအွန်လိုင်းကနေပြီးတော့ဝတ်ပြုကိုယ်ဝယ်နေကြတဲ့မြန်မာတိုင်းနိုင်ငံလုံးကတော့၎င်းတက္ကပါလုံးမှရှိကြတဲ့ယုံကြည်သူတပည့်တော်များနေဖြစ်တော်၎င်းလောကဝမ်းမြောက်ဖျားကြွလာမြေကြီးဘယင်ခံယူဆိုတကယ်လို့ယနေ့သခင်ယေရှုခရစ်တော်ဖျားလူစားတိကိုခံယူတဲ့မွေးနေ့တော်ခါသမယမှာပျော်ရွှင်ခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းသည်သင်တို့အားလုံးပေါ်မှာတက်ရောက်ပါစေလို့မေတ္တာပို့ရင်းနဲ့နှုတ်ခွန်းဆက်သလိုက်ပါတယ်။အရောက်စီတိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။ကျိုးစောနှုတ်ခွန်းဆက်ကပြောသွားပေးပါတော့ဆရာတော်ကိုအထူးပဲကျေးဇူးတင်ပါတယ်။ကိုယ့်ချင်းမှာဘုနောအသေးတော်မှာပြည့်စုံပြောထောင်ပေးသောမေတ္တာပန်းကြီးမေတ္တာပြုခင်ကျောင်းသားကျောင်းသူများခရစ်ဆောင်ပြုစုခြင်းအပြင်ကျမတို့ဆက်လက်ပြီးတော့ဟုတ်ပြုကိုယ်ွယ်ကြပါစို့ Merry Christmas to you all
Today morning is wonderful. Teaching in the soul, one prayer long. Christmas day on it, your job. Kitchen, the lady. Today morning is wonderful. Teaching in the soul, one prayer long. Christmas day on it, your job. Kitchen, the lady. Merry Christmas. Mi. Oh, God, I'm not.
ဒီနေ့ကျွန်တော်တို့ကတော့ခံယူရမယ့်အချက်ဖြစ်ပါတယ်။ဒီယနေ့ညချမ်းမှာကျွန်တော်တို့ကနှုတ်ပါတော်ဝိညာဉ်ပေးမယ့်ဆရာမကတော့တိတ်ခါတော်ဆရာမကြီးကြောင့်တော်ရင်မှဖြစ်ပါတယ်။ဆရာမကဦးတော်အတင်းတော်ရဲ့လက်ချောင်းတင်းဆရာမတို့ဖြစ်တော့ဆရာမနာကခရိယာကျွန်မတက်တူရဲ့ဒုတိယကျောင်းအုပ်တွင်ဖြစ်ပါတယ်။အခုအချိန်မှာဆရာမကိုအချိန်ပေးပါတယ်။အားလုံးမင်္ဂလာပါ။ဒီနေ့ကျွန်တော်တို့
ော်လေဒုက္ခဆင်းရဲခြင်းကိုခံရတော့ပြီသည်နောက်မှမောင်မိုက်နှင့်ကင်းလွတ်နိုင်မည်ဇာပုလွန်ခရိုင်နှင့်နတ္တလိခရိုင်ကိုအထက်ကရှုံချတော်မူတော်လေနောက်တစ်ဖန်အိုင်နာလျှောက်တော်လန်ယော်ဒန်မြစ်တစ်ဖက်တပားမျိုးသားနေရာဂါလိလဲပြည်ကိုဂုံအသရေနှင့်ပြေဆုံးစေတော်မူ၏မောင်မိုက်ထဲမှသွာလာသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍တေမင်းဤနိုင်ငံအရေးတွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ငယ်ချောင်းအကြောင်းမူကားငါတို့အဖို့သူငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာဏာဆဲရှိလိမ့်မည်နာမတော်မူကားအံ့ဩပွေတိုင်ပင်ဘက်တကိုးကြီးသောဘုရားသခင်ထာဝရအဖငြိမ့်သက်ခြင်းအရှင်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံတော်မူလိမ့်မည်ကျမတို့ဒီကျမ်းစကားလေးမှာပြန်ပြီးတော့မှကြည့်တဲ့အခါမှာခန်းငယ်တစ်ကနေနှစ်မှာကြည့်ရင်မှောင်မိုက်လွမ်းမှုခြင်းဆိုတဲ့စကားလုံးလေးကိုကြားလိုက်ရမှာဖြစ်ပါတယ်။မှောင်မိုက်တဲ့ဘဝမှာအမှောင်ဖုံးလွှမ်းနေဆိုတဲ့အရာကကျမတို့အတွက်ဝန်းနေခြင်းဆုံးရှုံးခြင်းဒါကိုကိုစားပြုလေဆိုတဲ့အရာကိုတွေ့ရပါတယ်။ကျမတို့ Blue Christmas ဆိုပြီးတော့မှ American ရဲ့ tradition မှာရှိတာလေးကိုကြားပူကြပါလိမ့်မယ်တချင်းလေးရှိပါတယ်အဲ့တော့ဒီ blue christmas နဲ့ဆိုင်ပြီးတော့မှ america ကအသင်းတော်ရဲ့ tradition ကိုကြည့်တဲ့အခါမှာအသင်းတော်တစ်ခုနဲ့တစ်ခုလုံပုံလုံနီးပေါ့နော်ကွာခြားပေမဲ့လေတဲ့ common ဖြစ်တဲ့အချက်ရှိပါတယ်အဲ့ဒါကတော့ဗာလေလို့ပြောတဲ့အခါမှာတနည်းအားဖြင့်မွေးနေ့တော်အချိန်ကာလဆိုလို့ရှိရင်လူတွေကပျော်ရွှင်နေကြတယ်ပေါ့နော်အဲ့တော့အဲ့လိုအချိန်မှာသူများနည်းတူမပျော်နိုင်ဘူးဒီ season ရဲ့အဲ့လိုမျိုး spirit ကိုခံစားနိုင်ဖို့ရန်အတွက်ခက်ခဲတဲ့သူတွေအားလုံးအတွက်ဒီ blue christmas ဆိုတဲ့ service လေးကိုကျင်းပကြတယ်ဆိုတဲ့အရာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီလိုသူများပြပျော်တယ်လို့မပျော်နိုင်ဘူးလို့ပြောတဲ့အခါမှာကိုချစ်ခင်ရတဲ့သူတွေကိုဆုံးရှုံးရတာတွေနောက်ပြီးတဲ့အခါမှာအကြောင်းမျိုးမျိုးကြောင့်ဝမ်းနည်းချေကွဲရတာတွေပေါ့နော်အိမ်တော်ကွဲသွားတာပဲဖြစ်ဖြစ်ချစ်သူသမီးစားချင်းကွဲကွာတာပဲဖြစ်ဖြစ်ကျမ်းမာရေးကိုကိုယ်တိုင်ကမကောင်းတာပဲဖြစ်ဖြစ်ကိုယ့်ရဲ့မိသားစုဝင်တူဦးဦးမှာကုမရတဲ့ယောဂ
ဆွဲကတ်တာမျိုးပဲဖြစ်ဖြစ်အမှုရစေဝါသုံးဆွဲတာမျိုးဒီအမှုအရာကြောင့်လို့ဒုက္ခပေးခြင်းကိုခံရပြီးတော့မှစိတ်ညစ်ရတာမျိုးစသဖြင့်ပေါ့နော်အမျိုးမျိုးဒီသူများပြောသလိုမပြောနိုင်တဲ့လူတွေအတွက်လှုပ်ဆောင်နေဆိုတဲ့အရာလေးကိုတွေ့ရပါတယ်အဲ့တော့ပြုလုပ်ကျင်းပတဲ့အချိန်ကိုကြည့်တဲ့အခါမှာ winter solstice လို့ခေါ်တဲ့ဒီ December 27 22လောက်မှာကျင်းပတာပေါ့အဲ့ဒီရက်လောက်မှာကျင်းပပါအဲ့ဒီ winter solstice လို့ပြောတဲ့အခါမှာတစ်နှစ်လုံးမှာအဲ့ဒီရက်ဟာကြံတဲ့နေ့တွေထက်ပေါ့နော်တတော်နဲ့နေမထွက်နိုင်တဲ့နေ့တနည်းအားဖြင့်ညတာရှိတယ်အမှောင်ဖုံးလွှမ်းမှုရှိတယ်ကာလဖြစ်တယ်ပေါ့အဲ့ဒီနေ့လေးမှာကျင်းပကြတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့တော့အဲ့ဒီနေ့မှာဖြင်းရင်းနဲ့ဂီတဒံလေးတွေနဲ့စိတ်ငြိမ်စွာနဲ့လူတွေက privately ပေါ့နော်ကိုယ့်ရဲ့စိုးရိမ်မှုတွေကြောက်ရွံ့မှုတွေနာကျင်မှုတွေဝမ်းနည်းမှုတွေကိုဝေမျှတဲ့အချိန်ဖြစ်တယ်ဥပမာကိုခံစားရတာတွေကိုရေးပြီးတော့မှ Christmas tree မှာသွားပြီးချိတ်လိုက်တာမျိုးပေါ့ကိုဘေးနားမှာခုံအလွတ်ကလေးတစ်ခုထားထားပြီးတော့မှသဘောကတော့ကိုရဲ့ချစ်သူခင်သူမရှိတော့တဲ့ကွယ်လွန်သွားတာပဲဖြစ်ဖြစ်ပေါ့နော်အဲ့အတွက်ရည်စူးပြီးတော့မှခုံလေးတစ်လုံးကိုဘေးနားမှာထားပြီးတော့မှဝတ်ပြုကိုးကွယ်တာပဲဖြစ်ဖြစ်ပေါ့အဲ့တော့ဒီ Blue Christmas ရဲ့ idea ကဘာလဲလို့ပြောတဲ့အခါမှာ to acknowledge the darkness ပေါ့ကျမတို့အသက်တာမှာအမှောင်ဒုရှိတယ်ဆိုရဲဟာတော့အမောင်ဖုံးလွှမ်းတဲ့အချိန်ကာလရှိတယ်ဆိုတာကိုအတိမတ်ပြုတဲ့သဘောပဲဖြစ်တယ်အဲ့တော့ဒီဝတ်ပြုခြင်းတွေကိုကြည့်တဲ့အခါမှာတော့ဒါကအတူတူခံစားပေးတယ်လူတွေကဘာအကြောင်းကြောင့်ပဲနာကျင်နာကျင်ဒီလူတွေနဲ့ထပ်တူခံစားပေးတယ်ဝေမျှပေးတယ်ဆိုတဲ့အရာကိုဖော်ပြတာဖြစ်ပါတယ်ပြီးတော့ဒီအချိန်မှာဘဝအတ္တရဲ့ရှုပ်ထွေးမှုခုနကပြောတဲ့အမောင်ဖုံးလွှမ်းမှုနာကျင်မှုတွေအဲမှာချစ်ချင်းမြတ်တာနဲ့ကြွဆင်းလာတဲ့ဖရာရဲ့အကြောင်းဒီလူတွေရဲ့အထင်းမှာဒီခံစားချက်တွေကြားထဲမှာဖရာကချစ်ချင်းမြတ်တာနဲ့ကြွဆင်းလာတယ်ဆိုတဲ့အကြောင်းတရားကိုဆင်ခြင်ကြတာဖြစ်ပါတယ်။ပြီးရဲ့အခါမှာကိုယ်ဘေးပတ်ပတ်လေးကိုကြည့်လိုက်ပြီးတော့မှဒီလိုခံစားနေရတာကိုတယောက်တည်းမဟုတ်ဘူးဆိုတဲ့အဲ sharing ပေါ့နော်ဒီခံစားချက်တွေကိုဝေမျှပြီးတော့မှရယူခြင်းမျိုးဖြစ်တယ်ဆိုတဲ့အရာလေးကိုမြင်ရတယ်တစ်ချိန်တည်းမှာပေါ့နော်ကိုကဒီချိန်မှာဝမ်းမြောက်နိုင်ဖို့ရပျော်ဖို့နိုင်ဖို့ရအတွက်ခက်နေတယ်ကိုတကယ်အမှန်တကယ်ခံစားရုန်းကန်နေရတယ်အဆင်မပြေနိုင်ဘူးဆိုတဲ့အဆင်ပြေမနေဘူးဆိုတဲ့အရာကိုဖော်ပြနိုင်တဲ့နေရာလေးတစ်ခုလည်းဖြစ်တယ်အချိန်လေးတစ်ခုလည်းဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ခုနကဒီနှစ် Christmas လို့ကျွန်မကောင်းစင်လေးကိုရွေးထားတဲ့အခါမှာကျွန်တော်အားလုံးအတွက်တနည်းအားဖြင့်မြန်မာပြည်သူပြည်သားတွေအတွက်ဒီနှစ်ခရစ်စမတ်ဟာရိုးရိုးလေးဝင်ခံရရင်ကျမတို့အဆင်ပြေမနေပါဘူးကိုဗစ်ကြောင့်မလို့နိုင်ငံရေးအခြေအနေကြောင့်မလို့ကိုယ့်ရဲ့မိသားစုထဲမှာဆုံးရှုံးရတာမျိုးရှိသလိုဓာတ်ရည်မဟုတ်တော့လေကိုယ့်ရဲ့ဝန်ချင်မှာဖြစ်ပျက်နေတဲ့ဆုံးရှုံးမှုတွေကြောင့်မလို့ကျမတို့နာကျင်ရတာလည်းရှိပါတယ်ကျမတို့ဟာသူတစ်ပါးကိုကိုချင်းစာတက်တဲ့စိတ်နဲ့အများစုကနှလုံးသားတွေကြေကွဲပြီးတော့မှထိခိုက်လောင်ကျွမ်းနေရတဲ့အချိန်ဖြစ်ပါတယ်ကျမတို့အားလုံးအတွက်ဒီ Christmas ဟာ Blue Christmas ပေါ့နော် Blue Christmas တွေဖြစ်နေတယ်သို့တော်ခုနကပြောသလိုပဲအမှောင်တုလွမ်းမိုးနေတဲ့လူတွေရဲ့ကြားမှာချစ်ချင်းမြတ်တာနဲ့ကြွဆင်းလာတဲ့ဖခင်အကြောင်းကိုဆင်ခြင်ဖို့ရန်အတွက်ပို့ပြီးတော့မှဖခင်ရဲ့ချစ်ချင်းမြတ်တာနဲ့ဖခင်ရဲ့အမှောင်တုကိုဖယ်ရှားနိုင်မှုကိုနားလည်စေလနိုင်တဲ့ Christmas လို့ရှုမြင်မိပါတယ်။ဒါကြောင့်မလို့ကျမတို့ဟေရှာယအနာဂတ်တိကျမ်းအခန်းကြီး6ပေါ့။အဲ့ဒီပုံမှာအငယ်တက်ကနေ9အထိပေါ့နော်ကျမတို့ဒီကျမ်းပိုင်းကလေးမှာလေ့လာပြီးတော့မှခွန်အားယူသွားဖို့ရန်အတွက်ဖြစ်ပါတယ်။အဲ့တော့ခုနကအခန်းကြီး6အငယ်တက်ကနေ1မှာတော့ကျမတို့ဘာအကြောင်းကိုတွေ့ရမလဲဆိုတဲ့အခါမှာမှောင်မှိုက်လွှမ်းမိုးခြင်းဆိုတဲ့အရာ။ဒီနေ့ကျမတို့အသက်တာမှာအမှောင်ဖုံးလွှမ်းတယ်လို့ခံစားနေရတဲ့အချိန်မှာတခေဖျားရဲ့ဖွားမြင်ခြင်းခံယူတဲ့အချိန်ဟာလည်းအမှောင်ဖုံးလွှမ်းနေတယ်ဆိုတဲ့အရာလေးကိုတွေ့ရတယ်ဒီ prophet ပြုချက်အားဖြင့်ကျွန်တော်တို့ဒီလိုနားလည်လို့ရတယ်အဲ့တော့ကျွန်တော်တို့ဖတ်ရှုဆင်ခြင်ဘူးတဲ့အချက်ကလေးတွေပေါ့နော်ဒါကျွန်တော်တို့ကြားပူးထားတဲ့အရာလေးဖြစ်ပါမယ်အဲ့ဒီအရာလေးတွေကိုပြန်ပြီးတော့မှစဉ်းစားဆင်ခြင်ကြည့်ရအောင်တခေရှုမွေးဖွားခြင်းကိုခံယူသောအချိန်ကာလမှာယူဒလူမျိုးတွေရဲ့ကြားထဲမှာလေ
အတ္တတံမှာလည်းအမှောင်တုဖုံးလွှမ်းနေမှုရှိတယ်ပထမတစ်ခုကတော့ဝိညာဉ်ရင်းရာအရာအမှောင်ဖုံးလွှမ်းနေတယ်မာလခိအနာဂတိကျမ်းဓမ္မဟောင်းရဲ့နောက်ဆုံးကျမ်းပေါ့သူက BC 500စုမှာရေးထားတဲ့ကျမ်းစာအုပ်ဖြစ်တဲ့အခါမှာ400စုလောက်ကဖခင်ရဲ့နှုတ်ကပတ်တော်မရှိဘဲနဲ့အသက်ရှင်နေရတဲ့အချိန်ကာလလို့ပြောပါတယ်အဲ့တော့တနည်းအားဖြင့်ဝိညာဉ်ရင်းရာအမှောင်ဖုံးလွှမ်းနေတဲ့အချိန်ကာလဖြစ်တယ်လို့ဆိုပါတယ်ဒုတိယကတော့ယူရာနိုင်ငံဟာလည်းအမှောင်ထုတွေမှာရှိတယ်ဘာဖြစ်လို့မှတိုက်တပါလက်အောက်ကိုကြရောက်နေတဲ့ကာလမျိုးမဟုတ်တော့ညာလေကိုတိုင်းပြည်ထဲမှာပဲကိုလိုနီပြုတ်ချင်းကိုခံပြီးတော့မှဖိနှိပ်လွှမ်းမိုးမှုကိုခံရတဲ့အနေအထားမျိုးဖြစ်တယ်အဲ့တော့တတိယကမ္ဘာနိုင်ငံတွေလိုပဲစစ်အာဏာရှင်တွေရဲ့လက်အောက်မှာမတရားမှုတွေအခွန်တုပ်တွေနဲ့ခက်ခဲမှုတွေကိုရင်ဆိုင်နေရတဲ့အချိန်ဖြစ်တယ်။အဲ့တော့အာဏာရှင်ရဲ့အုပ်ချုပ်မှုလို့ပြောတဲ့အခါမှာတစ်ဆင့်နောက်တစ်ဆင့်ပေါ့နော်အာဏာကိုဆွဲကင်ပြီးတော့မှလှုပ်ဆောင်တဲ့အခါမှာပြည်သူတွေမှာအယံမခက်ခဲတယ်ဆိုတဲ့အရာကိုကျမတို့နားလည်လို့ရပါတယ်။ဩဇာအာဏာရှိတဲ့သူတွေကဩဇာအာဏာမဲ့တဲ့သူတွေပေါ်မှာလွှမ်းမိုးချုပ်ချယ်မှုပြုတ်တယ်ပေါ့နော်ဒီ top down system ကြီးထဲမှာပေါ့နော်အဲ့တော့ကျမတို့တိုင်းပြည်မှာလည်းကျမတို့ရဲ့အသက်တာမှာလည်းဒါကိုတွေ့ကြုံခံစားမှုမှာပဲဖြစ်ပါတယ်။နည်းနည်းလေးဩဇာနေရာရလိုက်တာနဲ့ရလိုက်ဩဇာနေရာနဲ့တခြားသူပေါ်မှာဖိနှိပ်ဖို့ရန်အတွက်ဆိုရဲအဲ့ဒီစနစ်ကြီးနဲ့အသားကျပြီးတော့မှကျမတို့ကြီးပြင်းလာခဲ့ရတဲ့အခါမှာကျမတို့ကြားထဲမှာယုံသွားတဲ့အခါမှာယုံမှာရှိတဲ့သူတွေဆေးရုံကိုသွားတဲ့အခါမှာဆေးရုံမှာရှိတဲ့သူတွေဒီလူတွေကိုကြည့်ပြီးတော့မှမျက်နှာကိုကြည့်ပြီးတော့မှသူတို့ရဲ့အကြိုက်ကိုလိုက်ပြီးတော့မှလှုပ်ဆောင်ကြရတယ်ဆိုတဲ့အနေအထားမျိုးလေးကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီတနည်းအားဖြင့်ယူရနိုင်ငံရဲ့အနေအထားမှာကြီးတဲ့အခါမှာလည်းအဲ့လိုပဲအာဏာနဲ့ချုပ်ကန်ထားတဲ့အရာမှာမတရားမှုတွေရှိနေတယ်ပြစ်စီမှုတွေရှိနေမယ်အခွန်အတုပ်တွေကြောင့်ခက်ခဲမှုတွေရှိနေမယ်ဆိုတဲ့အနေအထားမျိုးလည်းမြင်ရပါတယ်နောက်တစ်ခါယူရတွေရဲ့ဈာမှာလည်းကွဲပြားမှုတွေရှိတယ်ဒီရောမရဲ့အုပ်ချုပ်မှုအောက်ကနေလွတ်မြောက်ချင်ကြတဲ့သူတွေအထဲမှာပင်လင်ပေါ့နော်အချင်းချင်းမှာဥဆောင်မှုပေးနိုင်ဖို့ရန်အတွက်ကြိုးစားကြတဲ့အခါမှာခံယူချက်တွေမတူညီတဲ့အခါမှာလည်းကွဲလွဲမှုတွေပြဿနာတွေရှိနေတယ်ဆိုတဲ့အနေအထားမျိုးလေးကိုမြင်ရတယ်ဥပမာ parish share တွေရှိတယ်ပေါ့နော်အဲ့တော့ဘာသာရေးမှာသူတို့ကအစင်လာတွေ delay ထုံးတန်းတွေကိုအင်မတန်မှလိုက်နာပြီးတော့မှဘာသာတရားကိုအဲ့ဒါတွေနဲ့ပုံသွင်းဖို့ရန်အတွက်စ조사တွေနှလုံးသားကတော့ဖျားနေဝေးနေတယ်ဒါကြောင့်မလို့သခင်ယေရှုကအချိန်တိုင်းဒီ parish share တွေနဲ့ထိတ်တိုက်ပြီးတော့မှရင်ဆိုင်ရတယ်ဆိုတဲ့အနေအထားလေးကိုကျမတို့တွေ့ရပါတယ်နောက်တစ်ခါဇတုကဲတွေပေါ့နော်သူတို့က parish share တွေကိုလက်မခံဘူးမောရှေရဲ့ဥပဒေတွေကိုကင်ဆွဲတဲ့သူတွေဖြစ်တယ်ရှင်ပြတ်ထမြောက်ခြင်းကိုလက်မခံဘူးစတဲ့သူတွေပေါ့နော်အဲ့တော့ဒီဇတုကဲတွေကလည်းတနည်းတစ်ဖုံတလန်းသွားတယ်ပေါ့နော်နောက်တစ်ခါအစင်းတွေသူတို့ကတော့လေဒီယောမရဲ့အုပ်ချုပ်မှုကိုဖယ်ရှားဖို့ရန်အတွက်တန့်စင်တဲ့အသက်တာနဲ့ဖခင်ရဲ့ထံတော်ပါးကိုချဉ်ကပ်ပြီးဖခင်ရဲ့ဝတ်မှာမွေ့လျော်ပြီးတော့မှဆက်ကပ်ဆုတောင်းရမယ်ဆိုတဲ့ယုံကြည်ယူဆချက်မျိုးရှိတယ်အဲ့ဒီအချိန်မှာ zealots တွေဇေလုတ်တွေမဟုတ်ဘူးဆုတောင်းယုံနေတာကပြောင်းလဲမှာမဟုတ်ဘူးဆုတောင်းနေတာထက်ယောမရဲ့အုပ်ချုပ်မှုကိုလက်နက်ကင်ပြီးတော့မှတွန်းလှန်ရမယ်ဆိုပြီးတော့မှဒီလူတို့ကိုဥဆောင်နိုင်ဖို့ရန်အတွက်သူတို့လှုပ်ဆောင်ကြတဲ့အခါမှာအမျိုးမျိုးရှုပ်ထွေးမှုတွေဖြစ်ပြီးတော့မှယောမတွေစီကပို့ပြီးတော့မှဖိနှိပ်မှုကိုခံစားရစေတယ်ဆိုတဲ့အရာမျိုးလေးကိုတွေ့ရပါတယ်။နောက်တစ်ချက်ကတော့တကယ်ရှုမွေးဖွားတဲ့အချိန်မှာလူတော်တော်များများရဲ့ဘဝအတ္တမှာအမှောင်ဖုံးလွှမ်းသွားတဲ့အချိန်ရှိတယ်ဆိုတဲ့အဖြစ်အပျက်ကလေးဖြစ်ပါတယ်။အဲ့တော့အဲ့ဒီအဖြစ်အပျက်ကလေးကဘယ်ပုံမှာသွားပြီးတော့မှအခြေခံလဲလို့ပြောတဲ့အခါမှာမောင်မိုက်ဟာအလင်းကိုမခံယူနိုင်ဘူးလို့ရှင်ယောဟန်ပြောထားတဲ့သဘောတရားလေးပေါ်မှာသွားပြီးတော့မှအခြေခံပါရှင်ယောဟန်ကရှင်ယောဟန်ခရစ်ဝင်အခန်းကြီး1အငယ်14မှာနှုတ်ကပတ်တော်ဟာလူသားတိကိုခံယူတယ်အခန်းကြီး1အငယ်405မှာထိုနှုတ်ကပတ်တော်၌အသက်ရှိတယ်ထိုအသက်ဟာလူတို့ရဲ့အလင်းဖြစ်ပြီးထိုအလင်းသည်မောင်မိုက်၌လင်း၍မောင်မိုက်သည်မခံမယူတဲ့သခင်ယေရှုခရစ်တော်ဘုရားဟာအလင်းဖြစ်တဲ့လူတွေအတွက်ဒါပေမဲ့မောင်မိုက်ကမခံမယူနိုင်ဘူးပဲကျမတို့ဒီအကြောင်းတရားလေးကိုပြန်ပြီးတော့ကြည့်တဲ့အခါမှာရှင်မသက်ခရစ်ဝင်ခန်းကြီးနှစ်မှာဟေရုမင်းကြီးရဲ့အသက်တာကိုတွေ့ရပါတယ်အဲ့တော့မာကုပညာရှင်တွေကမင်းလောက်ပေါ်ပြီလို့ပြောတဲ့အခါမှာဖူးတွေ့နိုင်ဖို့ရန်အတွက်စ조사တဲ့အချိန်မှာယေရုရှလင်မြို့ကိုရောက်လာတဲ့အခါမှာဟေရုမင်းနဲ့တွေ့တဲ့အချိန်မှာ
ဟဲ့တော့မဲအတွက်မင်းလောင်းပေါ်တယ်ဆိုရင်တည်င်းကတည်င်းကမဟုတ်ခဲ့ဘူးအဲ့တော့ तू ကဘယ်လိုလူစားမျိုးလဲလို့ပြောတဲ့ခါမှာသူ့ရဲ့နေရာကိုကာကွယ်ဖို့ရန်အတွက်သူ့ရဲ့ဩစာကိုကာကွယ်ဖို့ရန်အတွက်သူ့မိသားစုဝင်တွေကိုတော့မှချမ်းသာပေးတဲ့သူမဟုတ်ဘူးပေါ့နော်ဒါကြောင့်မေးလာတဲ့မကုပညာရှင်တွေကိုသူကဟာသူလဲဖူးချင်နေတွေ့ရင်သူ့ကိုပြန်ပြောပါလို့အညာစကားကိုဆိုခဲ့တယ်လိန်ညာတယ်အဲ့တော့ဒီနေ့အဖြစ်တကယ်ကိုအတ္တကြီးတဲ့သူတွေကိုယ့်ရဲ့ဩဇာနေရာရုပ်ကိုကာကွယ်ခြင်းတဲ့သူတွေအမားတွေကိုဇက်တိုက်ကျူးလွန်တတ်တယ်မုတာဝါဒကိုကျူးလွန်တတ်တယ်ဆိုတဲ့အရာလေးကိုတွေ့ရတယ်အဲ့တော့ဒီသူဟာအမှန်စကားကိုမဆိုဘူးဆိုတာဖြစ်တဲ့အတွက်ကြောင့်မလို့မာကုပညာရှင်တွေဟာအိမ်မက်မှာဗျာဒိတ်တော်ရတဲ့အတွက်ကြောင့်မလို့တခြားလမ်းနဲ့ပြန်သွားတယ်အဲ့ဒီအခါမှာဟေရိုမင်းရဲ့သဘောထားကထင်းထင်းရှားရှားကြီးပေါ်လာတယ်ခန်းကြီးနှစ်မသက်ရှမသက်ခရုဝင်ခန်းကြီးနှစ်အငယ်16မှာဘာအပြည့်မှမရှိတဲ့နှစ်နှစ်နဲ့နှစ်နှစ်အောင်ကလေးတွေကိုတတ်တယ်ဒါကြောင့်မလို့ဒီအငယ်16မှာကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအရက်မှာခါသီးတဲ့ငိုကြွေးမှုတွေကြားရတယ်မတရားမှုတွေအမှောင်လွှမ်းမိုးသွားတဲ့အခါမှာအတ္တတွေကြောင့်မလို့လူတွေရဲ့အတ္တတောင်ဝန်းနေမှုတွေငိုကြွေးမှုတွေမြည်တမ်းမှုတွေခံစားရတယ်ဆိုတဲ့အရာလေးကိုကျမတို့စတုထတစ်ချက်အနေနဲ့တွေ့ရပါတယ်နောက်တစ်ချက်ကတော့ယောသတ်နဲ့မာရိရဲ့အတ္တတောင်လည်းအမှောင်ဖုံးလွှမ်းတဲ့အခိုက်အတန့်ကိုရင်ဆိုင်လိုက်ရတယ်အဲ့တော့ယေဘုယျအားဖြင့်တော့ဟာကိုယ်ဝန်ဆောင်ပြီးဆိုတဲ့သတင်းပေါ့ဒါကဇနီးမောင်နှံတွေအတွက်ဝမ်းမြောက်စရာသတင်းမျိုးဖြစ်တယ်။အယားကိုရွှင်လန်းဝမ်းမြောက်စရာသတင်းမျိုးဖြစ်တယ်။သို့တော့မာရိသည်အပျိုစင်တယောက်ဖြစ်တဲ့အခါမှာဒီသတင်းဟာသူ့အတွက်တုံ့လောက်ခြောက်ခြားစရာဖြစ်မယ်။အထူးသဖြင့်သူတို့ရဲ့ယူဒလူမျိုးတွေရဲ့ဓလေ့ထုံတမ်းအယဒီသတို့သမီးကညာဟာသူ့အပျိုဖြစ်တယ်အပျိုစစ်စစ်ဖြစ်တယ်ဆိုတော့သက်တည်မပြနိုင်ဘူး။ဖခင်ရဲ့အိမ်တကားဝမှာခဲနဲ့ပြစ်တက်ပြီးတော့မှအသေးသချင်းကိုခံရမယ်အနေအထားမျိုးဖြစ်တယ်။အဲ့တော့ဒီအချိန်မှာကိုယ်ဝန်ရှိမယ်ဆိုတဲ့အရာတန်ရှင်သောဝိညာဉ်တော်အဖြစ်ပဋိသေဆွဲယူမယ်ဆိုတဲ့အရာလူတွေကယုံကြည်နိုင်ပါမလားသူ့အတွက်အင်မတန်မှဒါက risk ယူပြီးတော့မှလက်ခံရမယ်အရာမျိုးဖြစ်တယ်။ထိုနည်းတူစွာတစ်ဖက်မှာယောသတ်သူချစ်တဲ့ဇနီးလောင်းအဲ့တော့သူကလည်းအင်မတန်မှရိုးသားဖြောင့်မတ်တဲ့သူဖြစ်တဲ့အတွက်ကြောင့်သူလည်းဘာမှမကျူးလွန်ထားဘူးအဲ့တော့ဒီအမှုအရာကြီးကိုရင်ဆိုင်ရတဲ့အခါမှာတမန်ကျမ်းစာမှာဘယ်လိုပြောလဲဆိုတဲ့အခါမှာသူတော်ကောင်းဖြစ်တဲ့အတွက်ရောသက်ဟာတဲ့မာရိကိုတိတ်တဆိတ်ထားခဲ့ဖို့ကြံစီနေတော့တနည်းအားဖြင့်သူကမာရိကိုခုနကလိုခဲနဲ့ပြတ်တက်မဲ့အဖြစ်ကိုသူမတွန်းပို့လို့တဲ့အတွက်ကြောင့်သူထွက်သွားဖို့ရန်အတွက်သူစဉ်းစားအဲ့တော့အဒီအခိုက်အတန့်မှာနှစ်ယောက်စလုံးဟာသူတို့မှာအမှောင်ဖုံးလွှမ်းသွားသလိုခံစားလိုက်ရမှာပဲဖြစ်တယ်။ဘုရားသခင်အားဖြင့်သူတို့ဟာအဲ့ဒီအရာကိုကြော်လွန်ပြီးတော့မှသူတို့လှုပ်ဆောင်နိုင်ခဲ့တာပဲရှိ။ဘုရားပေးတဲ့တောင်းဝန်ကိုသူတို့ဘုရားပေးတဲ့ခွန်အားနဲ့လှုပ်လိုက်နိုင်တာဖြစ်တယ်။သို့တော့သူတို့အခိုက်အတန့်အားဖြင့်တော့သူတို့အတွက်ကြောက်ရွံ့စရာထိတ်လန့်စရာအမှောင်ဖုံးလွှမ်းသွားတဲ့အနေအထားပဲဖြစ်တယ်ဆိုတဲ့အရာလေးကိုမြင်ရ။နောက်တစ်ခါဘက်လင်ကိုသူတို့ခီးပြူတဲ့အချိန်ပေါ့နော်ဒီခင်းပြတဲ့အခါမှာလဲတကောင်ရှင်းသွင်းဖို့သွားတယ်အဲ့တော့တနည်းအားဖြင့်ဒါကလေယောမတွေဟာသူတို့ဟာဒီယူဒလူမျိုးတွေဟာလွတ်လွတ်လပ်နေရတာမဟုတ်ဘူးယောမတွေရဲ့လက်အောက်မှာရှိပြီးတော့မှကဲတာပြင်ဩဂုတ်တုအမိန့်တော်ရှိတဲ့အတိုင်းလို့ပြောတဲ့အခါမှာတကောင်ရှင်းသွားသွင်းဖို့လို့ပြောတဲ့အခါမှာအခွန်အခနဲ့အခွန်နေပေးဖို့ဟာနဲ့ဆက်ဆက်နေတယ်လို့နားလေရတယ်ဗောနော်အဲ့တော့တနည်းအားဖြင့်ဒီအမိန့်ကိုမလွဲရှောင်နိုင်တဲ့အတွက်ကြောင့်မလို့ကိုလေးလက်ဝန်ကြီးရှိနေတော့ညာလေသွားရတယ်။အဲ့တော့သွားတဲ့အခါမှာလည်းအခုလိုမျိုးကားတွေရထားတွေရှိတာမဟုတ်ဘဲနဲ့ခက်ခက်ခက်ခဲတောင်းနေကိုကြော်ချောင်းနေကိုဖြတ်ပြီးတော့မှသွားရတယ်ဆိုတဲ့အရာလေးကိုတွေ့ရတယ်။နောက်တစ်ခါရှင်လူကခရစ်ဝင်ခန်းကြီးနဲ့အငယ်ခုနှစ်မှာဘာတွေ့ရသလဲဆိုတဲ့အခါမှာဧည့်သည်တဲရဇယက်၌သူတို့နေစရာမရှိတော့ကြောင့်သူငယ်ကိုနွားစက်ခွက်၌တိတ်ထားလေဤတဲ့အဲ့တော့သခင်ယေရှုခရစ်တော်ဘုရားကိုနွားတင်းကုတ်ထဲမှာမွေးဖွားရတဲ့မွေးဖွားရတဲ့အဖြစ်ကိုကြုံရတယ်တနည်းအားဖြင့်သူ့အတွက်နေရာမရလူတွေများလို့တဲခုကမ်းမှာနေရာမရှိဘူးဆိုတာဖြစ်နိုင်တယ်လို့ပဲတစ်ချိန်တည်းမှာပေါ့နော်ယောသတ်မှာလည်းနေရာတနေရာရဖို့ရန်အတွက်နှိမ့်နိုင်နိုင်တော့အောင်အင်အားမျိုးမရှိဘူးဆိုတဲ့သဘောတရားမျိုးလေဖြစ်နိုင်တာကိုတွေ့ရတယ်။တနည်းအားဖြင့်ဆင်းရဲခြင်းပေါ့။အဲ့
အဲ့တော့မိသားစုဝင်တွေမရှိတဲ့နေရာ၊နှွေးထွေးမှုမရှိတဲ့နေရာ၊အမောင်တုလွမ်းတဲ့နေရာမှာသခင်ဘုရားကဖွားမြင်ခြင်းကိုခံခဲ့ရ။အဲ့ဒီနေ့ယောသတ်နဲ့မာရိရဲ့အသက်တာသခင်ယေရှုရဲ့မွေးဖွားခြင်းဒီဖြစ်စဉ်လေးဟာဘာကိုပေါ်ပြနေလဲဆိုတဲ့အခါမှာဒီနေ့ကျွန်တော်တို့တွေ့မြင်နေရတဲ့အမောင်လွမ်းနေတဲ့လမ်းထဲမှာတောတွေတောင်တွေထဲမှာရှောင်ပြေးနေရတဲ့ရှောက်လန်းနေရတဲ့သူတွေရဲ့ဘဝကိုထင်ဟပ်စေ။ဆင်းရဲတဲ့အတွက်ကြောင့်မလို့အသက်တာမှာကိုယ်ရယူရမယ့်အမှုပြရာတွေကိုမလုံဆောင်နိုင်ဘဲနဲ့ဆင်းရဲခြင်းကြောင့်မလို့အခွင့်အရေးတွေဆုံးရှုံးနေတဲ့သူတွေရဲ့အဖြစ်ကိုထင်ဟပ်ပြနေတယ်ဆိုတာကိုတွေ့ရတယ်ဗောနော်။အဲ့တော့ဆင်းရဲတယ်လို့ပြောတဲ့အခါမှာဒါဟာကံကြောင့်လည်းမဟုတ်ဘူးဖခင်ရဲ့အလိုတော်ကြောင့်လည်းမဟုတ်ဘူး။ဆင်းရဲခြင်းရှိတဲ့နေရာမှာမတရားမှုဆိုတာရှိတဲ့အတွက်ကြောင့်မလို့ဆင်းရဲခြင်းဆိုတာလည်းရှိတယ်လို့လူမြောက်ချင်းဓမ္မတွေးခေါ်ပညာရှင်တွေကဆိုကြတယ်ဗောနော်။အဲ့တော့ဆိုလိုချင်တာကဒီအချိန်ကာလမှာစီးပွားရေးအရာလူမှုရေးအရာနိုင်ငံရေးအရာမတရားမှုတွေလွှမ်းခြုံပြီးတော့မှလောကမှာနှိမ့်ချပြီးတော့ဒုက္ခရောက်ရတဲ့လူတွေရှိနေတယ်ဆိုတဲ့အမှောင်တုလွှမ်းမိုးမှုလေးကိုမြင်ရပါတယ်။အဲ့တော့ဒီအဖြစ်ပြက်ကလေးကိုကြည့်ပြီးတော့မှဒီနေ့ကျွန်တော်တို့ရင်ဆိုင်ရတဲ့အရာတွေကိုကြည့်ပြီးတော့မှဒီခရစ်စမတ်ဟာအမှောင်တုဆိုတာနှစ်သက်ဖွယ်မကောင်းဘူး။မတရားမှုဆိုတာနှစ်သက်ဖွယ်မကောင်းဘူး။တွန်းလှန်ရမယ်ဆိုတာကိုပို့ပြီးတော့မှနားလည်စေတဲ့ခရစ်စမတ်ဖြစ်တယ်ဆိုတဲ့အရာလေးကိုမြင်ရတယ်လို့ပဲဒီသခင်ဖျားဟာမြတ်တာတရားနဲ့ဒီအမှောင်တင်းကိုကြဆွင်းလာခြင်းဟာဆိုရင်ကျမတို့ရဲ့နှလုံးသားထဲမှာအလင်းကိုတွန်းလောင်းပြီးတော့မှကျမတို့ရဲ့ဘဝအတ္တဓာတ်တွေကိုထွန်းလင်းစေမယ်ဆိုတဲ့အမှတ်ခံချက်ကလေးကိုလည်းပေးနေတယ်ဆိုတဲ့အရာကိုစင်ကျင်စေနိုင်တဲ့ခရစ်စမတ်လည်းဖြစ်ပါတယ်။ဒါကြောင့်ဒုတိယတစ်ပိုင်းမှာဟေရှာယနာဂတိကျမ်းအခန်းကြီး9အငယ်၄ကနေ၅ကိုကြည့်ချင်ပါတယ်။အဲ့ဒီမှာဗာပြောထားလဲဆိုတဲ့အခါမှာအကြောင်းမူကားမိထရန်လက်ထက်၌ပြုတော်မူတကယ်သို့ကိုတော်သည်သူတို့ထမ်းရသောတဘိုးကြော၌ခံရသောဒုက္ကို၎င်းညှင်းဆဲသောသူဤလန်တန်ကို၎င်းချိုးတော်မူပြီးစစ်တိုက်သောသူရဲ့ဤခြေစွန်းနှင့်အသွေးလူသောအဝတ်တစားရှိသမျှတို့သည်မီးရှို့ဖို့မီးစာဖြစ်ရကြလိမ့်မည်။ဒီကျမ်းချက်ကလေးကဘာကိုပြောလဲလို့ပြောတဲ့အခါမှာဖျားသခင်ရဲ့အောင်မြင်မှုကြောင့်ပေါ်ပြထားတယ်ခုနအငယ်တက်ကနေနှစ်မှာလဲပြောတယ်မှောင်မိုက်ရှိပေမဲ့နောက်မှာမှောင်မိုက်နဲ့ကင်းလို့မယ်။နောက်အငယ်နှစ်မှာလဲဗာပြောလဲဆိုတဲ့အခါမှာမှောင်မိုက်ထဲမှာသွာလာတော့လူများတို့ဒီကြီးစွာသောအလင်းကိုမြင်ရမယ်။အခု၄နဲ့၅မှာဖျားသခင်သည်မိထရန်လက်ထက်၌ပြုတ်တယ်လို့ပဲဒီရန်သူတွေကိုချေမုံပေးမယ်။မိထရန်တက်တွေကိုခိထောင်အားဖြင့်အောင်မြင်စေခဲ့တယ်။ကျန်သူတွေမကောင်းမှုတွေကိုအောင်နိုင်တဲ့ဘုရားသခင်ကအောင်ခြင်းခွင့်ကိုပေးမယ်ဆိုတာကိုအမှတ်ရစေပါတယ်။ကျမတို့ဓမ္မဟောင်းမှာပြန်ပြီးတော့မှကြည့်ရင်ဣသရေလလူမျိုးတွေဟာသူတို့နဲ့အင်အားချင်းလုံးဝမရှင်နိုင်တဲ့သူတွေကိုတစ်ခါတည်းမှာဘာလက်နဲ့မှမသုံးရဘဲနဲ့ဘုရားသခင်အဖြစ်အောင်နိုင်ခဲ့တဲ့ဥပမာတွေအများကြီးပဲခံစားခဲ့ကြရတယ်ဆိုတဲ့အရာလေးကိုတွေ့ရတယ်။ဒါကြောင့်ဘုရားသခင်ဒီအပြစ်နဲ့ဒီစာတန်မကောင်းမှုပေါ့နော်ဒီအရာတွေကနေပြီးတော့မှလွတ်မြောက်နိုင်တယ်ကျမတို့ကအဲ့တဘိုးတွေအောက်ကနေပြီးတော့မှလွတ်မြောက်နိုင်တယ်ဒါကြောင့်ထမ်းရတဲ့တဘိုးကြောနိုင်ခံရတဲ့ဒုတ်ဒီနှင်းဆဲတဲ့သူတွေရဲ့လန်ဒန်ကိုချိုးမယ်လို့ပြောတဲ့အခါမှာတနည်းအားဖြင့်ကျမတို့ဒီဖိနှိပ်မှုတွေဒီအပြစ်တရားရဲ့လွှမ်းမိုးမှုတွေကိုမတွန်းလှန်နိုင်တဲ့စုံစမ်းခြင်းတွေကိုမတွန်းလှန်နိုင်တဲ့မတရားမှုတွေဒါတွေကိုဘုရားသခင်အဖြစ်အောင်မြင်ပြီးတော့မှလွတ်မြောက်ခြင်းအခွင့်ကိုရမယ်ဆိုတဲ့အောင်မြင်ခြင်းအရာကိုဖော်ပြထားတယ်ဗျ။တနည်းအားဖြင့်ဒါကကျမတို့အတွက်အမှောင်ထဲမှာရှိတော်လေအလင်းရောက်လာမယ်။နောက်အငယ်6ကနေ9ပေါ့အဲ့တော့၆ကနေ9လို့ပြောတဲ့အခါမှာကျမအရင်ဆုံးပဲအရာလေးကိုပြောချင်တယ်ဆိုတော့အငယ်9ကိုပြောချင်ပါတယ်။အဲ့ဒီမှာဗာပြောထားလဲဆိုတဲ့အခါမှာဒါဝိမင်းဤယာစပလင်ပေါ်မှာထိုင်၍နိုင်ငံတော်ကိုနောင်ကာလအစဉ်မပြတ်တရားတော်အတိုင်းဖြောက်မတ်စွာစီရင်၍အမြဲတည်စေတော်မူမည်အကြောင်းအာနာတော်တိုးတက်ခြင်းနဲ့ငြိမ်သက်တော်မူခြင်းသည်နှိမ့်ဆအမြဲရှိလိမ့်မည်။သခင်ဖျားရဲ့ထာဝရအုပ်ဆိုးခြင်းဆိုတာကိုဒီကျမ်းချက်ကလေးကဖော်ပြထားတာဖြစ်ပါအလင်းကမှောင်မိုက်ကိုဖယ်ရှားမယ်။မတရားမှုတွေကိုတရားမှုကအနိုင်ရမယ်။ဘာကြောင့်လဲ။ထာဝရဘုရားသည်အစင်မပြတ်တရားတော်အတိုင်းဖြောက်မတ်စွာစီရင်မဲ့သူဖြစ်တယ်။ဒီအချက်ကကျမတို့ဣသရေလလူမျိုးတော်နဲ့ကျမတို့တယောက်ချင်းစီတိုင်းအတွက်အစိုးဆုံးအချိန်မှပင်လင်ကိုကိုကိုနှစ်သိမ့်စေနိုင်တဲ့အကြောင်းတရားဖြစ်တယ်။ကျမတို့ကစွန့်ပစ်ခံထားရမှာမဟုတ်ဘူး။ကျမတို့ရဲ့
အသက်တာမှာကျမတို့ရဲ့ဝန်းကျင်မှာအမားတွေလွှမ်းမိုးနေပါစေအမောင်တို့တွေလွှမ်းမိုးနေပါစေဒါကျမတို့ကိုလုံးဝလွှမ်းခြုံသွားနိုင်တဲ့အရာမျိုးမဟုတ်ဘူးဒါကြောင့်ရှင်ပေါ်လူကလည်းကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီးလေးအငယ်6မှာညှင်းဆဲခြင်းကိုခံရတော့လဲရှုံးခြင်းမရှိအောက်တို့လှဲခြင်းကိုခံရတော့လဲဆုံးရတော့မရောက်ဆိုပြီးတော့မှပေါ်ပြထားတာဒီသဘောတရားပဲဖြစ်ပါတယ်ဒါကြောင့်အခန်းကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး6အငယ်10မှာလဲဝမ်းနည်းသောသူကဲ့သို့ဖြစ်တော်လဲအစဉ်ဝမ်းမြောက်သောသူဖျားကိုကိုးကွယ်သောသူဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းကဝမ်းနည်းဖွယ်ရာအဖြစ်ထဲမှာရှိနေတော်냐လဲအစဉ်ဝမ်းမြောက်သောသူဖြစ်မယ်ဘာကြောင့်လဲဖျားရဲ့အုပ်ဆိုးခြင်းရှိနေတယ်တမိုင်းရဲ့အရှင်ဟာဖျားပဲတမိုင်းကိုအုပ်ဆိုးတာဖျားပဲအချုပ်ချာအာနာဟာဖျားစီမှာပဲရှိတယ်အရာခတ်သိန်းကိုဖျားကလွှမ်းခြုံထားတယ်ဟေရှန်ရနာဂတိကျမ်းအခန်းကြီး45အငယ်9မှာငါသည်အလင်းကိုလှုပ်ဤအမိုက်ကိုလည်းဖန်ဆင်းဤမြေသက်ချင်းကိုဖြစ်စေဤအမင်္ဂလာကိုလည်းဖန်ဆင်းဤခတ်သိန်းသောအမှုအရာတို့ကိုငါထောင်ရဖျားပြုတော်မူ၏တဲ့အဲ့တော့ဒီကျမ်းချက်ကလေးကိုကြည့်တဲ့အခါမှာဖျားဟာမကောင်းမှုကိုဖန်ဆင်းတယ်လို့ပြောချင်နေတာမဟုတ်ဘူးကျမတို့ဖန်ဆင်းခြင်းမှာကြည့်ရင်ဖျားရှင်သည်ဖန်ဆင်းခြင်းအမှုတစ်ခုပြီးတိုင်းပြီးတိုင်းကောင်းမယ်လို့ပြောတယ်ဖျားကမကောင်းမှုကိုမလုပ်ပါဘူးဒီကျမ်းချက်ကလေးကဘာလို့ပြောချင်လေလို့ပြောတဲ့အခါမှာအဓိကပြောချင်နေတာကအရာခတ်သိန်းဟာဖရာရဲ့အုပ်ချုပ်မှုအောက်မှာပဲရှိတယ်။ဖရာရဲ့ဩဇာအာဏာအောက်မှာပဲရှိတယ်။ဘလို့ပဲတကူဩဇာအာဏာကြီးမားတဲ့သူတွေဖြစ်ပါစေဖရာရဲ့ခြေတော်ရင်းမှာဒူးထောက်ရမယ်ဆိုတဲ့အရာပေါ့ဒီသမိုင်းကိုအုပ်ဆိုးနေတာကဖရာပဲသူ့ရဲ့အုပ်ဆိုးခြင်းဟာသာဝရတည်တတ်နေဆိုတဲ့အရာကဒီနေ့ကျမတို့ယုံကြည်သူတွေကိုခွန်အားပေးနေတဲ့အရာအမှောင်ထဲမှာရှိနေတဲ့ကျမတို့အတွက်အလင်းကျမတို့ရဲ့နှလုံးသားကိုထွန်းလင်းစေမယ့်အရာဖြစ်တယ်ဆိုတဲ့အရာလေးကိုတွေ့ရပါတယ်နောက်ဆုံးတစ်ချက်ကတော့အငယ်6ပါအကြောင်းကငါတို့အဖို့သူငယ်ကိုဖွားမြင်ဤငါတို့အားသားကိုတနာတော်မူဤငါတို့အဖို့ငါတို့အတွက်ဖျားသခင်သည်မိမိ၌တပါးသေးသောသားတို့ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူဤဖိလိပ္ပိဩဝါဒစာအခန်းကြီး2အငယ်9မှာမိမိအသရေကိုစွန့်၍အစေခံကျွံဤတံတန်ကိုယူဆောင်ရလူကဲ့သို့သောအဖြစ်၌ဖွားမြင်ခြင်းကိုခံတော်မူဤအဲ့တော့ဆိုလိုတဲ့ဒီတန်ချက်ကလေးတွေရဲ့သဘောတရားကဘာလဲလို့ပြောတဲ့အခါမှာဖယားကလူအတွက်ပဲစဉ်းစားတယ်။ဖယားကလူအတွက်ပေးဆက်တယ်။ဖယားကလူအတွက်အနစ်နာခံတယ်။ဖယားကလူအတွက်နှိမ်ချစွာနဲ့လူသားအဖြစ်ကိုခံယူပြီးတော့မှဖွားမြင်ခြင်းကိုခံခဲ့တယ်။အဲ့တော့ဒီအရာကိုဒီနှစ်ခရစ်မတ်မှာကျမတို့ပို့ပြီးတော့မှနားလည်နိုင်ပါတယ်။ကျမတို့ရဲ့ဝန်းကျင်ကိုလှည့်ကြည့်လိုက်ရင်အများအတွက်ကိုချေရတဲ့အသားတွေသမီးတွေဇနီးတွေခင်မုန်းတွေကိုပေးလိုက်ရတဲ့သူတွေရှိတယ်ဘဝတွေအသက်တွေရင်းပြီးတော့အများရဲ့အကျိုးအတွက်လှုပ်ဆောင်နေကြတဲ့သူတွေရှိတယ်ကိုအဆွေတို့အဖို့လူငါကိုအသက်ကိုစွန့်ခြင်းမြတ်တာထက်တာရွေ့မြတ်သောမြတ်တာမရှိဆိုတာကိုကျွန်တော်တို့ဒီနေ့နှစ်ဘူးတွေဒူးတွေခံစားရတဲ့အချိန်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ Christmas ဟာပေါ်ပြီးတော့မှဘုရားရဲ့မေတ္တာကိုနားလေဈေးနိုင်ဖို့ရန်အတွက်ဖြစ်တယ်လို့ပဲဒီမေတ္တာကိုခံယူရရှိတဲ့ကျမတို့သည်အချင်းချင်းပြန်လဲပြီးတော့မှဒီမေတ္တာကိုစီးဆင်းစေရမယ်ဆိုတာကိုလည်းနားလေနိုင်ရတဲ့အနေအထားဖြစ်တယ်လို့ကျမတို့သည်လည်းကိုချိုးစွန့်ပြီးတော့မှလူသားတွေဟာလေကိုချိုးစွန့်ပြီးတော့မှသူတစ်ပါးကိုချစ်နိုင်မယ်ဆိုတဲ့အရာကိုကျိုးဆွန့်ပြီးတော့မှသူတစ်ပါးအတွက်အသက်ရှင်နိုင်နေဆိုတဲ့အရာကိုပို့ပြီးတော့မှမြင်ရတဲ့အချိန်ကာလလည်းဖြစ်တယ်ဆိုတဲ့အရာလေးကိုတွေ့ရပါတယ် This Christmas we don't need more stuff we need more love towards one another ဒီနေ့ Christmas မှာကျမတို့အခြားဘာပစ္စည်းတွေမှာထပ်ပြီးတော့မှမလိုပါဘူးကျမတို့လိုတာကတယောက်ကိုတယောက်ပို့ပြီးတော့မှချစ်ချင်းမြတ်တာရှိဖို့ရန်အတွက်ပဲဖြစ်တယ်ဆိုတဲ့အရာလေးကိုနားလေရပါတယ်အဲ့တော့မေတ္တာတရားကိုကျိုးဆွန့်ခြင်းဆိုတာကိုပိုနားလည်လာတဲ့ဒီ Christmas မှာဒါကိုကျမတို့ကပြန်ပြီးတော့မှဖြန့်ဝေဖို့ရန်အတွက်ဖြစ်ပါတယ်အစကပြောခဲ့တဲ့ Blue Christmas Service မှာလို့ပဲဝတ်ပြုခြင်းနေမှာလို့ပဲခြေကွဲတဲ့သူတွေထိခိုက်တဲ့သူတွေနာကျင်တဲ့သူတွေနဲ့ကျမတို့ဒီတသွေးတဲ့တသားတွေရှိတယ်ဆိုတဲ့အရာလေးကိုဖော်ပြဖို့ဖြစ်ပါတယ်ဒါကြောင့်ဒီနေ့ Christmas ဟာကျမတို့အတွက် Blue Christmas ဖြစ်ပါတယ်အမှောင်လွှမ်းနေတဲ့လွှမ်းစေးပွဲကောင်းတဲ့ကြေကွဲရတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကျမတို့အနေနဲ့တကယ်ပဲကိုယ့်ရဲ့ခံစားချက်ကို
blue christmas service ma ko ye khan sa chat de ko phaw pya de lo be di ni le jama ru khan sa ya de na chin mu re wan ne mu re phya ye shi ma phaw pya bo yan twet phit par de jama ru wan khan bo phit par de jama ru atat ta ma a mhaung ni lwan chou ni ba de dutiya ta chat ni ne di lo a mhaung ni lwan chou ni be me lo jama ru ma swan pit khan ma hoh bu jama ru a mhaung ne ma song shou ya me tu re ma hoh bu a mhaung tu wa jama ru ko lwan mo twa ma ma hoh bu jama ru ko ka tin bo yan twet jwa sin la de takin phya ye pe de alin ne mit ta ne jama ru ha she set nai ni takin phya ti jama ru ko ke nou me so de yong chet ko le jama ru phwin ha won khan bo yan twet phit par de naw song ta chet ka lo jama ru di ai takin phya a phin khan sa ya de mit ta ko lat sin kan pi lo ma a we nya bo yan twet tyao twet tyao shi ni pe bo ne tyao twet tyao a tat shin pe bo phit pi jama ru a phin a tu tu lat twet chin a phin jama ru ye apaw ma hlwan chong ni de a mhaung tu ri ko twon lan bo yan twet phit de so de a yan le ko na le ya ba de da chaung mulo di ne christmas de jama ru twet thu cha ba de po pi lo ma takin phya jwa sin la ro mu de a chaung tya ko na le si la nai do christmas phit ba de di twet chaung mulo belaw be a mhaung tu hlwan mo ni ba si jama ru di di takin phya ko mhyo lin pi lo ma wan myauk nai ne so de a ya paw ma sin chin de khon a yu cha ba so lo we nga lu ba de a lo ko phya thakin kaung chi pe ba si we ni do na si san pi do nok ba taw win nya pi twa do syam ma ji ko a chu be jesus tin ma de akhu a chain ma tit tan shi solomon tit tan shi dai po tit tan shi shan wi ya do thai ma goun do chin ma ta ko cha na chin a phi sa le ko pyu cha ba so stars are brightly shining, it is the night of a dear Savior's birth. Long live the world in sin and error pining, take the peace and the soul of his world. The trees of hope, the weary world rejoices, for yonder breaks a new and glorious morn. Fall on your knees, oh hear the angel voice. Stars are brightly shining, it is the night of the dear Savior's birth. Lovely the world in sins and their repining, to hear peace and the soul that is oh, no.
ချမပေးတော့ပါတော့တိတ္တရှိအခုအမများကိုသူပဲကျေးဇူးတင်ပါတယ်အခုအချိန်မှာကျမတို့အားလုံးအတွက်ပြည့်စုံစွာဆုတောင်းပေးဖို့ရဘုနာအသိတော်ရဲ့အဖတ်သိဥစရာကြီးတိတ်ခန္ဓရာဆရာတော်ဦးတတော်ကိုယေရှုနာမ၌ခေါ်ပေးပါတယ်အတူတကွာအာယုံပြုလျက်ဆုတောင်းပတနာပြုကြပါစို့ မြေမြတ်တန်ရှင်းစုံလင်တော်မူ၍သူသားပေါင်းတို့ကိုနန္ဒမေတ္တာဖြင့်ချေတနာတော်မူသောအဖထာဝရမြတ်စွာသောဖခင်ယေရှုတော်ကြီးပါသည်ဟုဝန်ခံလျက်ခြေတော်ရင်မှတိုးဝင်ချင်းကတ်ကြပါသည်ဖခင်ယေရှုစွာသားသမီးကျွန်တော်မျိုးတို့ရဲ့အားနေခြင်းအပြည့်အလုံးစုံတို့အတွက်ဝန်ချတောင်းပန်ပါ၏ဖခင်အဖဖခင်ရှင်ယနေ့ကျွန်တော်တို့ဤပြုမိသောအပြည့်အလုံးစုံတို့အတွက်ကိုယ်တော်ခွင့်လွှတ်တော်မူပါ ဖာထာဝရမြတ်စွာသောဖခင်ယနေ့ကျွန်တော်တို့အထူးသဖြင့်ကဘာပေါ်မှာခံစားနေရတဲ့ကိုဗစ်ရောဂါဝေနာရှင်များတို့အတွက်ဆုတောင်းပါ၏ဖခင်။ဒီရောဂါဝေနာဟာအင်မတန်မှပဲနားမလည်နိုင်လောက်အောင်ကူးစက်မှုတွေများဆံပြီးယခုအခါမှာဥရောပတိုက်နိုင်ငံအချို့တွေမှာအင်မတန်လျင်မြန်စွာပြန့်ပွားလက်ရှိပါ၏ဖခင်။ဟိုဖာစတုတ္တလိုက်ပြီးတဲ့အမိမြမနိုင်ငံကိုရက်ခတ်ခြင်းမရှိစေဖို့ရကိုတော်မာဇတော်ပါဖခင်။ အချို့တို့မှလည်းယခုအချိန်မှာယောဂဝိနာကြောင့်ခံစားရပြီးတော့ဝန်းနေချေခွဲလက်ရှိကြတဲ့မိသားစုတွေရှိပါတယ်။ပင်မခက်ခဲလက်ရှိတဲ့မိသားစုများရှိကြပါတယ်။အဖဖခင်သခင်သူသားသမီးများနဲ့မိသားစုနဲ့အတူရှိ၍တရုံကိုကောင်းချီးပေးပါခွန်အားနဲ့ပတ်ရတုံပါပြန်လည်၍ကျမ်းမာလာစေခြင်းအခွင့်ကိုပေးတော်မူပါဖခင်။အချို့သောမိသားစုတွေမှလည်းချစ်ခင်သောသူများခေါ်တော်မူခြင်းခံရတဲ့အတွက်စိတ်တန်ရာရပြီးတော့ ဝန်내ချီကိုလည်းရှိနေရသောသူများရှိကြပါ၏။မွေးနေတော်အခါတမယမှာခရိုင်မိသားစုတွေစုံနေမယ်။ဒီအချိန်ခါမှာမိသားစုတွေမစုံမလင်မနဲ့ဖြတ်သန်းရတဲ့ခါမှာလည်းဝန်내ချီကိုခြင်းရှိပါ၏။ဟိုဖာထူထူများတို့ပေါ်မှာအဖဖျားရှင်တနာချင်းကိဦးနာတက်ရောက်တော်မူ၍သူတို့ကိုခွန်အားနဲ့ပတ်ရတုံပါပျော်ရွှင်ငိမ့်သက်ဝမ်းမြောက်ခြင်းကိုပေးသနာတော်ပါဖျား။ဟိုဖာထာဝရမြတ်စွာသောဖျားသခင်ထူထူပဲ ယနေ့ကျွန်တော်တို့အမိညီမနိုင်ငံကြီးမှာတွေ့ကြုံနေရတဲ့နိုင်ငံရေးမသိမှုတွေအတွက်လည်းဆုတောင်းပေးပါတယ်ဗျာအချို့သောနေရာဒေသတွေမှာတိုက်ပွဲတွေဖြစ်ပွားတဲ့အတွက်ပြေလွာရှောင်ပုံးနေရတဲ့သူများရှိကြပါ၏။ဦးပြေအိမ်ပြင်းနဲ့ပြေလွာနေရတဲ့သူတွေရှိကြပါ၏။ဒဏ်ရာအနာတရားဖြစ်တဲ့သူလည်းရှိကြပါ၏။အထူးသဖြင့်အခုအချိန်မှာရာသီဥတုအေးချမ်းပြီးတော့မှညပိုင်းမှာအင်မတန် အေးချမ်းလာတဲ့ဒီအေးဒံကိုခံရနိုင်မှုခေါ်အားကိုပေးတော်ပါအမောကာလုံးချုံခြင်းကိုပေးတော်ပါဘဝလုံးချုံခြင်းကိုပေးတော်ပါစားစရာများကိုပေးတော်ပါအထူးသဖြင့်ငယ်ရွယ်တဲ့ကလေးငယ်များတဲ့ကြီးရွယ်မှုများနဲ့ခရိုလ်ဤတနာချင်းကိဦးနာတက်ရောက်တော်မူပါအထူးသဖြင့်ကျွန်တော်တိုင်ပြည်ကြီးတဲ့အမြန်ဆုံးအေးချမ်းတာယာဝပြောတဲ့ငြိမ်သက်ဖွံ့ဖြိုးတိုးတက်သောတိုင်ပြည်ကြီးဖြစ်ရပါမည်ကြောင်းကိုတော်မဆ
တန်းတဲ့ခါသူတို့ဘဝမှာအင်မတန်မှဆိုးရွားတဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေအတွက်ဘုရားရှင်သူတို့ကိုလည်းတနာတော်ပါဘုရားထို့သူပဲလူငယ်လူရွယ်များတို့ရဲ့ဘဝမှာသူတို့ရဲ့အနာဂတ်ပျောက်ဆုံးပြီးတော့ဘာလို့ရဘာကံရမှမသိဘဲနဲ့ထိပြက်နေတဲ့သူတွေအတွက်လည်းဆုတောင်းပေးပါရစေ။
ထိုလူငယ်များတို့ဒီလည်းပဲသူတို့ရဲ့ဘဝအနာဂတ်ရည်မှန်းချက်ပန်းနိုင်ကိုရှာဖွေတွေ့ရှိဖို့နဲ့တကွအထူးသဖြင့်ဒီငိမ်အေဂျင့်နဲ့ပညာရေးကိုသူတို့ဒီအကောင်းဆုံးဆက်လက်တင်ကြားခံယူစီးပူးနိုင်ဖို့မာစာတော့ပါထို့တူပဲတိုင်းပြည်ရဲ့စီးပွားရေးအတွက်လည်းဟိုဖျားချင်းအေဂျင့်တာယာမတာဒီကောင်းမွန်စွာသွားနိုင်လာနိုင်လုံနိုင်ခိုင်နိုင်စီးပွားရှာနိုင်မှာဖြစ်ပါတယ်ဒါကြောင့်အိုဖဖျားသခင်ဒီလိုခက်ခဲခြင်းတွေတွေ့ကြုံရင်ဆံရတဲ့အခါမှာအဖဖျားသခင်ဒီကောင်းချီးပေး၍လမ်းပြပါကွယ်ကပါစောင့်ရှောက်တော်မူပါဖျားမကောင်းမသိအနေအမျိုးမျိုးမှလည်းကင်းဝေးစေတော်ပါထို့တူပဲတရားဖန်ဆီးချုပ်နှောင်ခြင်းခံရတဲ့နိုင်ငံကောင်းဆောင်အကြီးအကဲများတို့နဲ့တွေ့ရှိ၍သူတို့ကိုလည်းအများဆုံးပြန်လည်၍လွမြောက်ရသောခွင့်မြောက်ကိုလည်းကိုတော်ချပြီးတော့မှာဖျက်ကိုတော်ဒီဤလောကကိုကြွလာတဲ့အခါမှာညီကြီးပေါ်မှာညီတက်ချင်းရှိပါစေတို့ကိုတော်ဖျက်လောကကိုယူဆောင်လာတဲ့ညီတက်ချင်းကိုကျွန်တော်တို့ကဘာသူကဘာသားတွေအားလုံးခံစားရရှိနိုင်မှုမဆပါအထူးသဖြင့်အမိမြန်မာနိုင်ငံကြီးမှာမငြိမ်သက်လျက်စစ်မဲ့ဖြစ်ပွားနေတဲ့နေရာဒီတာတွေမှာအများဆုံးဧကျန်တရားနိုင်ရသောအခွင့်ကိုလည်းချပီးတနာတော်ပါဗျာ။အိုးကျေးဇူးမြတ်တာတော်ရှင်ဖထားဝရမြတ်စွာသောဘုရားသခင်။ယနေ့ကျွန်တော်တို့ဆုတောင်းတဲ့အခါမှာဤတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်စီမံခန့်ခွဲလက်ရှိတဲ့သူတယောက်စီတိုင်းတို့နဲ့တူရှိ၍တိုင်းပြည်ကိုအကောင်းဆုံးဥစားဥရွယ်လမ်းပြနိုင်ရပါမည်ကြောင့်ကိုတော်မဆာကောင်းချီးပေးတော်မူပါဗျာ။အိုးဖထားဝရမြတ်စွာသောဘုရားသခင်ထို့တူပဲယနေ့ညချမ်းချိန်ခါမှာတနေ့တလုံးဘုရားသခင်ပို့ဆောင်ခဲ့တဲ့အတွက်ကျေးဇူးတော်ချီးမွမ်းပါ၏ထို့တူပဲ2021ဇန်နဝါရီလနေ့စပြီးတော့ဒီကနေ့မကြာခင်နှစ်ကုန်ဆုံးတော်မူဖြစ်ပါ၏ဘုရားကိုတော်သည်ကျွန်တော်တို့ကိုကွဲကွာစောင့်ရှောက်ပို့ဆောင်ကောင်းချီးပေးသောကြောင့်ကျေးဇူးတင်ပါ၏ထိုနေ့ရဲ့ကာလများတို့ကိုကျွန်တော်တို့သည်ကောင်းမွန်စွာဖြင့်ဖြတ်သန်းပြီးတော့မကြာခင်2022ခုနှစ်နှစ်တည်တဲ့ကိုကျမ်းမာစွာပျော်ရွှင်စွာဝမ်းမြောက်စွာဝေရောက်နိုင်ရသောအခွင့်အရေးတကားအထူးသဖြင့်ထိုခက်ခဲသောနေ့ရက်များတို့သည်လွန်မြောက်ပြီးတဲ့နောက်ဘုရားသခင်ပေးတဲ့အေးချမ်းသားရာဖွံ့ဖြိုးတိုးတက်သောအမိမြန်မာနိုင်ငံကြီးဖြစ်ရပါမည်အကြောင်းယနေ့ဤစုပတ္ထနာအလုံးစုံကိုကျွန်တော်တို့သည်တောင်းလျှောက်သောအခါတပါးဒီသောသားတော်သခင်ယေရှုခရစ်တော်၏ညတ်သောမဟာနာမတော်ကိုသာလျှင်အမိပြုတဲ့အလုံးယုတ်သေးစွာဖြင့်ဆုတောင်းတနာတော်မြတ်ခံကြပါ၏ဖျာအာမင်ကျမတို့အားလုံးအတွက်ပြည့်စုံစွာဆုတောင်းပေးသွားပါတော့ဆရာတော်ကြီးကိုအထူးပဲကျေးဇူးတင်ပါတယ်အခုအချိန်မှာကျမတို့အားလုံးရှိတဲ့နေရာကနေကျမတို့မြန်မာပြည်ကြီးအများဆုံးငင်းချမ်းစေဖို့ရအတွက်ငင်းချမ်းပါစေမြန်မာပြည်ပချင်းလေးကိုဆုတောင်းမေတ္တာပို့သပေးတဲ့အချိန်မှာကျမတို့ရဲ့ဘုနောအသင်းတော်ဖတ်သိန်းဆရာကြီးကောင်းချီးမင်္ဂလာပေးခြင်းအဖြစ်ကျမတို့တင်ပြပို့ပြချီးကိုဆုတောင်းမှာဖြစ်ပါတယ်
mi chano myo ru ko ananda metta phi chetana do mu di da ka mi mi taba di do ta do ku bi sun do mu ti tan au chano ru ko chit do mu do a pha phya thakin metta do di la kaung kaung gi bou si sein ko sun kwa di da ma ka le wa kat tai paw ma a te pi yu yue nau do mu do thakin yesu khristo phya yi ke tin yin jesu di da kaung ni sin bwa a tat ta khi la ma kaung so a ma man ko we phan pai cha le la pya tun tin do mu do ตั้งชื่อโนวินอพยาอิปู่ส่องเงินก้องจีเมงลาพยาพยาดุติยะนี่ญาเจนเฉิงคามาออนไลน์มานี่วุปิโกเวเลสิจาดอตาสมีเมียปอไนดอละกองแค่ๆจีเมียเนยินไส่จုံด้วยเนียะเดอมีเมมาနိုင်ငံจีนี่ตะกั่วตะบาสุบาตาเมียอาลุงโนปอมายะคุมาสะอยู่กาละอสิปู่ส่องก้องจีเป้ดอมุบาสิดออาเมนอาเมนอา